အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါ။ကျွန်တော်တို့ဒီဥရောပဘောလုံးလောကမှာမထင်မရှားထိတ်တန့်နီးပြတွေတဖြည်းဖြည်းနဲ့ရွက်ပုံးသီးတွေရောနီးပြတွေအများကြီးတက်မှာကျွန်တော်လူငယ်ပြည်သက်တွေအတွက်ဒါ dream ပေါ့လေ။ဘာလဲဆိုတော့ဒီပြည်သက် Club Rams အသင်းရဲ့လူငယ်နီးပြဒါသူ့နာမည်က William Steel ပေါ့လေ။ဒါကျွန်တော်တို့ကတော့ Will Steel လို့ပဲ Will လို့ပဲခေါ်တယ် Will လို့ပဲခေါ်တာပေါ့လေ။သူက William Steel ဆိုတာကBelgian ကစားမဖြစ်တဲ့ Belgian professional football manager သူကဘယ်လိုပြောမလဲအသက်ကအခုဒီအသက်30ပဲရှိတယ် 92 ပွန်92ပွန်အသက်30ပဲရှိတယ်သူက Belgian မှာမွေးတယ်မိဘတွေကတော့အင်္ဂလိပ်လူမျိုးတွေဖြစ်ပြီးတော့ Belgian ကိုပြောင်းသွားပြီးတော့မှ Belgian မှာကြီးပွားကြီးပြင်းလာခဲ့တာဖြစ်ပြီးတော့ football manager တွေ championship manager တွေဒီလိုကစားတဲ့ game တွေကိုကစားပြီးတော့မှနီးပြပွားကိုပြောင်းသွားပြီးတော့အခုပြင်သစ် clubRams အသင်းရဲ့နီးပြအဖြစ်ဆောင်ရွက်နေသူဖြစ်တယ်ဆိုတော့1992ခုနှစ်မှာမွေးဖွားတဲ့သူကအခုလက်ရှိမှာသူ့အနေနဲ့သူက video assistant manager ဘို့လို့လေသူကဘာလဲဆို Preston North End မှာသူကသူ့ကစားမဘွားသူကလူငယ်တယောက်အနေနဲ့ဒါ football manager အဖြစ်သူကအဆောင်အလုပ်ချင်းရမ်းလုပ်ချင်းတဲ့အခါမှာ Belgian နီးပြတွေမိဘတွေကနေဒီအင်္ဂလန်ကနေ Belgian ကိုပြောင်းသွားပြီးတော့မှသူတို့မွေးထားတဲ့သူကအခုလက်ရှိမှာသူကဥရောပရဲ့ brightest manager တယောက်ဖြစ်လာပြီဘလောက်ထိလဲဆိုရင်သူ့ရဲ့ professional career ကဘာမှရှိတာမဟုတ်ဘူး तू ကဒီ premier league club west ham အသင်းရဲ့ပြည်သက်တယောက်ဖြစ်တယ်ဒါဒီ premier league မဟုတ်ဒီ championship နဲ့အောက်တန်းလေးမှာကိုင်းတဲ့ preston north end အသင်းရဲ့ youth assistant ဖြစ်ဆောင်ရွက်ခဲ့ဘူးတယ်ပြီးတော့မှဒီ belgian league ကိုသွားတယ် standard league မှာဆိုရင် belgian club standard league မှာ video analyze သူဖြစ်သုံးသက်တယ်နောက် standard league အသင်းကပဲ video analyze တောက်လျှောက်လုပ်နေပြီးတော့မှအိုက်ကနေစပြီးတော့ပြင်သစ် club rims အသင်းကို2021ခုနှစ်မှာရောက်ရှိပြီးတော့ assistant manager အိုက်ကနေမှစဉ်2022မှာသူစပြီးတော့ manager ဖြစ်တယ်အသင်းရဲ့ head coach ဖြစ်လာတယ်ဆိုတော့သူ့ရဲ့အသက်ကအခုလောလောဆယ်မှာအသက်30ပဲရှိသေးတယ်ဒီတယောက်ကအခုလက်ရှိမှာဘာဖြစ်လဲဆိုတော့ဥရောပရဲ့ brightest manager တယောက်ဒါပေမဲ့ပြဿနာကသူ့မှာဥရောပဘောလုံးဖွဲ့ချုပ်ကချမှတ်ပေးထားတဲ့သတ်မှတ်ထားတဲ့ UEFA ရဲ့ license မရှိဘူးသူကဗီဒီယိုဂိမ်းတွေကစားရင်းနဲ့ဗီဒီယိုဂိမ်းတွေဖုတ်ဘောမန်နေဂျာတွေကစားရင်းနဲ့မှမန်နေဂျာလောကတွေကိုပြောင်းလာခဲ့တဲ့သူဖြစ်တယ်။သူ့နာမည်အရင်ကဝီလျံစတီးလ်ဖြစ်တယ်။အခုလောလောဆယ်မှာသူဟာပြင်သစ်ကလပ်ရမ်စတင်ကိုဥရောပမှာရှုံးပွဲမရှိအများဆုံးစံချိန်တင်ပြီးတော့ရှုံးပွဲမရှိအကြာဆုံးစံချိန်တင်ထားတဲ့အသင်းပါရီစိန့်ဂျာမိန်နဲ့အဝေးကွင်းပွဲမှာဖာတီပရက်စ်မှာတကူးစီတည်ကြတဲ့ပွဲမှာဘလန်ကန်သွင်းတဲ့ဂိုးကိုအောက်ပွဲခံခဲ့တာသူပဲ။တစ်ချိန်တည်းမှာပဲဟိုတနေ့ကလည်းအောက်ပွဲခံဆိုသူဟာသူ့ရဲ့လက်ရှိအတင်ကပြင်သစ်လီဂူမှာတော်တော်ကိုအခြေအနေကောင်းနေတာဒါအမှန်တိုင်းပြောရင်ဒီလူငယ်လေးကပြင်သစ်လီဂူမှာအခုဟိုတနေ့ကဆိုရင်မိုနာကိုကိုအဝေးကွင်းမှာတွားနိုင်တယ်မို့လေမိုနာကိုကိုအဝေးကွင်းမှာနိုင်တယ်မိုနာကိုကွင်းမှာ PSG တောင်ရှုံးတယ်မိုနာကိုတို့တို့အဝေးကွင်းမှာနိုင်တယ်အခုဒီ Paris Saint-Germain ကိုတေကန်တယ်အခုတို့တို့အတင်ကလက်ရှိမှာအဆင့်ရှစ်မှာ28ပွဲကစား43ပွဲရထားတယ်တို့မှာတိုက်စစ်မှုဖြစ်ဘာလင်ကန်လည်းရှိတယ်ဒါပေမဲ့သူကဘာဖြစ်နေလဲဆိုတော့UEFA ရဲ့ license မရှိတဲ့အတွက်သူက Belgian England Belgian လူငယ်နီးပြဗျာနိုင်ရှင်မရှိတဲ့အတွက်သူကတပွဲကင်တိုင်းမှာအဲသူ့ရဲ့ club အသင်းကဥရောပဘောလုံးဖွဲ့ချုပ်ကို fine 2000ပေါင် 2000ဒဏ်ငွေဆောင်ရတယ်ပေါင် 1000 ဆိုရင်မြန်မာငွေ330ရှိတယ်တပွဲကင်တိုင်းမြန်မာငွေ3660ကိုဒဏ်ချင်းငွေဖြစ်ဆောင်ရတယ်ဒါဆိုသူက professional license မရှိဘူးဆိုတော့ဒီတယောက်ကတော့တကယ်ကိုကိုတကယ်ကိုနာမည်ကြီးတဲ့နီးပြပေါ့လေဆိုတော့အခုလက်ရှိမှာ British Parents တွေကနေမွေးပြီးတော့ဒါအင်္ဂလိပ် British ဘွားလူငယ်နီးပြလေးက Football Manager လုပ်နေရင်းပြီးတော့ FIFA ကစားတယ် Championship Game နေအားလုံးကစားတယ်သူကိုယ်တိုင်လည်း Football Analyze လုပ်တယ် Video Analyze တွေလုပ်ပြီး Belgian Club တွေကနေအခုဥရောပရဲ့ Club အသင်းမှာနီးပြနေရင်းဥရောပထိပ်တန်းလိမှာ18ပွဲလား18ပွဲလားပြီးရှုံးပွဲမရှိနဲ့အများဆုံးစာချုပ်တင်ထားတယ်မိုနာကိုကိုအဝေးကွင်းမှာနိုင်တယ် PSG ကိုအဝေးကွင်းမှာတည်ကြတယ်ထိတ်တန့် performance အနေနဲ့ပိုင်လာတယ်ဒါပေမဲ့ UEFA ရဲ့ license လုံးဝမရှိဘူးเนาะသူ license မရှိတဲ့ကြောင့်တပွဲကို3660မြန်မာဝန်နဲ့တွက်ရင်ဒဏ်ငွေဆောင်ရတယ်သူအတင်ကအခုလောဆယ်မှာအကောင်းဆုံးခြေစွမ်းပြနေတယ်ဒါကတော့တကယ်ကိုအမခန်းပေါ့လေ UEFA ရဲ့ pro license မရှိတဲ့အတွက် West Ham ပြည်သက်ကပွဲကင်တိုင်းပွဲကင်တိုင်းမှာပြည်သက်ရဲ့ Russia ရောဥရောပဘောလုံးဖွဲ့ချုပ်ရဲ့ UEFA 2000ဒဏ်ငွေချထားတယ်ဒါပေမဲ့လေသူကမကြမီကလပ်အသင်းကပြဿနာမရှိဘူး
ကလပ်သင်းကသူ့အတွက်ပတ်သက်လို့ရလဒ်တီတာကောင်းနေသူသူဘက်ကကလပ်ဘက်ကသူ့ကိုတန်ငွေတွေအားလုံးကိုသူတို့ဘက်ကပေးချေသွားဖို့ရှိတယ်ပေးမယ်လို့ပြောထားတယ်ကြောင့်သူကပြဿနာမရှိဘူးမဲ့သူ့တင်းကတော့အရန်ကောင်းနေတယ်။မကြာမီချိန်ထဲမှာတော့လိုင်စင်ရရင်ရမှာပေါ့လေဟူလောလောဆယ်ဆိုဖာရသူကတော့လိုင်စင်မရသေးဘူး။ဒါပေမဲ့ဗီဒီယိုဂိမ်းကစားရင်တော့ဖီဖာတို့ဂိမ်းတွေမန်နေဂျာဂိမ်းတွေကစား
တော့ဝီလီယံဆယ်စတေးဆိုတဲ့လူငယ်လေးဖြစ်ပါတယ်ဗြိတိန်ဘွားဒါဘယ်ဂျီယံလူငယ်နီးပြဖြစ်ပါတယ်ဒါတော့အခုလက်ရှိသူ့အသင်းကတော့ဘာလင်ဂန်ကစားနေတယ်ကျွန်တော်တို့အာဆင်နယ်လူငယ်ကစားမကစားနေတော့ဒီသူ့ကိုခဏခဏကောင်းကောင်းသိတယ်တော့သူကကောင်းကောင်းသိတယ်ဒါတော့လက်ရှိပေါ့လေသူကအင်္ဂလန်အင်္ဂလိပ်စကားလည်းကောင်းကောင်းပြောနိုင်တယ်အင်္ဂလန်ဘာမွေးတယ်လို့ပဲသူကအဆန်ကအဆတကယ်ကိုအရေးသွင်းမြင်တဲ့လူငယ်ပေါ့လေသူ့ရဲ့ဂျန်တွေကတော့ကြောက်ခမန်းလေးလीပဲအလုံးကျေးဇူးတင်ပါတယ်ရီတော်ဘုံအောင်ရမြည်